အေးမြကြည်နေတဲ့ခံစားမှုအပက်ကြိုက်တယ်။ရောင်းညာနေတဲ့မျက်လုံးအတွက်ဘီရိုတိုကူစင်တဲ့အောင်မှုစာကလေးကတောင်းတဖက်နဲ့အနာဂရောင်းဟီးရိုးချင်းတွေလုပ်နေတယ်။ဆိုတော့အိုက်ကိုဟာစမွေးပွဲတွေကြောင့်အေဗန်ထုတ်ဖို့နှစ်ခဏနောက်ဆုတ်ခဲ့ရပြီးဒီမှာတော့တကူတော့အေဗန်မရရအောင်ထုတ်မယ်လို့စဉ်းစားထားပြီဖြစ်ပါတယ်။ဆမ်မွေးရောင်အခဏခဏနောက်ဆုတ်ရတယ်များခဲ့ပါပြီ။ဒီနေ့တည်းမှာကျွန်တော်ဒီရအောင်ထွက်ပါမယ်လို့နော်စူးစမ်းပြီးတော့ကျွန်တော်လုပ်နေပါတယ်။အဲ့တော့ထွက်လာရင်ပြည်သက်ကြီးဘက်ကအားပေးပေးပါဦးလို့ပဲကျွန်တော်ပြောချင်ပါတယ်။အခုလောလောဆယ်ကကျွန်တော်ဟိုပေါ့ဆိုလိုအယ်ဘမ်ပေါ့နော်အဲ့ဒါလေးချပြခြင်းနေပါလေအဲ့ဒါလေးလုပ်ဖို့အတွက်ကတော့ကျွန်တော်ကတချင်းရေးတာနည်းနည်းကြာတယ်တခုတခုလို့တချင်းရေးတာကြာတယ်အဲ့ဒါအကြောင်းမို့လို့ဟိုတပုတ်တပုတ်ဆုရတာတော့နည်းနည်းလေးတော့ခက်ခဲရှိပါတယ်အနာဂတ်မှာခရစ်တန်ရက်ပြန်ပွဲတွေဝင်ရောက်ချီးမြှောက်ခဲ့ပြီးဒီဖိုင်ရနဲ့ဒီစီဗီဒီယိုလုပ်ခဲ့တဲ့ပံ့ပိုးမှုတွေကြောင့်အိုက်ကိုပြလာတာပါလို့လည်းသူကပြောပါတယ်ဆိုင်နေလိုက်ပြိုင်နေအဲ့ဒါကြီးလည်းပါမယ်နောက်ပြီးတော့ကျွန်တော်တို့ IB နဲ့အတူဘာလို့ပြောအနာကောင်းမှချင်းနေလုပ်ခဲ့တယ် IB တို့ဒီဆိုင်လို့ ਨੇ အဲ့ဒီတည်းတချို့အပုတ်တွေလည်းပါမယ်နောက်ပြီးတော့ကျွန်တော်နဲ့ G5 ရပထမဆုံးရေကဲမီ MDB အဲ့ဒါလည်းပါမယ်ပေါ့နော်အဲ့လိုမျိုးတပုတ်တပုတ်လေးတွေစုစုပြီးတော့အဲ့ဒီချင်းနေရဲ့နင်းနေနေနဲ့ပတ်ဖို့မှုနဲ့ကျွန်တော်ကဒီ Ice Cold ဆိုရာကြီးဖြစ်လာတာပါလို့တော့And you're a hey, I'm gonna say, that's all.